ဘွားဆိုတာတကယ်တော့တူတူလေးပါကျွန်တော်တို့တွေဘယ်တော့သိမလဲဆိုတာဘယ်သူမှကြုံမသိနိုင်ဘူးလေဒီတော့ရလာတဲ့ဘွားလေးမှာပျော်ပျော်မနေပဲဘာလုပ်ကြမလဲဟုတ်တယ်မလားအထူးသဖြင့်လူငယ်ဘွားဆိုတာတစ်ခါပဲရတာပါအခုချိန်မှာမပြောရင်မိတ်ဆွေဘယ်ချိန်သွားပြောမလဲအသက်60ကြာမှကလတ်သွားလို့မရတယ်လို့ဂျူးတွေနာနေမှခီးရည်သွားလို့မရတော့ဘူးလေဒါကြောင့်တစ်ခါပဲရှင်သန်ရမယ်ဘွားမှာစိတ်ကြိုက်တာပျော်ပြစ်လိုက်ပါစိတ်ညစ်စရာတွေစီးမြင့်စီကန်းတွေခဏမိထားလိုက်ကိုလုပ်ချင်တာလုပ်သွားချင်တာသွားစားချင်တာစားပေါ့ဘဝကိုအရသာရှိရှိအသုံးချရမယ်လေလူကြီးတွေကတော့ပြောလိမ့်မယ်မင်းအဲ့လိုနေလို့မဖြစ်ဘူးနော်အနာဂတ်တွေစဉ်းစားအောင်ဒါပေမဲ့မိတ်ဆွေစဉ်းစားကြည့်ပါပြစ်စုံပဲမှာတော့မပြောရတဲ့ဘဝကြီးကအနာဂတ်ကိုရောက်ရင်ရောတကယ်ပြောရမှာသိကြလို့လားဒါကြောင့်အခုချိန်မှာအပြည့်အဝသာရှင်သန်ပြစ်လိုက်ပါအတွေ့အကြုံသစ်တွေရှာပါပြောစရာရှိတာအကုန်လုပ်ပါခံစားချက်ကိုဦးစားပေးလိုက်ပါအခုကျွန်တော်ပြောသွားတဲ့စကားကိုကြားရတာနားထောင်လို့သိကောင်းတယ်မလားမိတ်ဆွေကိုယ်တိုင်လည်းအေးဟုတ်တယ်ငါအဲ့ဒီလိုပဲနေတဲ့နာလို့တွေးမိသွားတယ်မလားဒါပေမဲ့မိတ်ဆွေခဏလေးနေပါအောင်အဲ့ဒီပျော်နေပါဆိုတဲ့စကားလုံးရဲ့အနောက်မှာဘုံကွယ်နေတဲ့အမောင်ချမ်းတစ်ခုကိုမိတ်ဆွေတို့ကျွန်တော်မြင်စေချင်ပါတယ်ပျော်တာနဲ့အပြက်ခံတာမတူဘူးဆိုတာမိတ်ဆွေသတိထားမိပါသလားလူငယ်တွေအများဆုံးမှားနေတဲ့အမှားကအပျော်ဆိုတဲ့ခေါင်းစဉ်တက်ပြီးကိုယ့်ဘဝကိုတိတိရက်နဲ့အပြက်ခံနေကြတာပါပဲမိတ်ဆွေကိုတေချာပြန်မေးကြည့်ပါအခုမိတ်ဆွေတကယ်ပျော်နေရလားဒါမှမဟုတ်ကိုယ့်ဘဝကိုဖြည်းဖြည်းချင်းဖြက်စီးပြစ်နေရလားဒီနေ့ခေတ်မှာတကယ်ပြဿနာပါလဲသိလားမိတ်ဆွေကျွန်တော်တို့တွေကဘာအကောင်းလဲဘာအဆိုးလဲဆိုတာကိုမသိလို့လုပ်နေကြတာမဟုတ်ဘူးဗျတိတိရက်နဲ့ကိုလုပ်နေကြတာပါညဘက်ဖုံးကြကြီးကြည်တာကျမ်းမာရေးထိခိုက်မှန်းမနဲ့အလုပ်သွားကြောင်းသွားရင်လူကမလန်းဆန်းပဲပင်ပန်းနေမှန်းသိတယ်ဒါပေမဲ့ဆက်ကြည့်တယ်ရက်စလိတ်ကလပ်ဘားတွေမှာအချိန်ဖြုံးငွေဖြုံးတာအနာဂတ်အတွက်မကောင်းဘူးဆိုတာလည်းသိတယ်ဒါပေမဲ့ဆက်သွားတယ်ကိုယ်တမိုးမထားတဲ့အစိတ်တင် relationship ကြီးထဲမှာဆက်နေစိတ်ဆင်းရဲပင်ပန်းနေရမယ်ဆိုတာလည်းသိတယ်ဒါပေမဲ့မခွဲနိုင်ဘူးလေဘာဖြစ်လို့လဲကိုမထိန်ချုပ်နိုင်တော့လို့ပါပဲအဲ့ဒီအပျော်ဆိုတဲ့အရာတွေကပေးတဲ့ယာယီသားမှုလေးကိုမတ်မောပြီးတော့ကိုယ့်ရဲ့တမိုးရှိတဲ့အနာဂတ်ကြီးကိုအလဲအလဲလှုပ်ပစ်လိုက်ကြတာပါဒါဟာလွတ်လပ်စွာရှင်သန်ခြင်းမဟုတ်ပါဘူးမိတ်ဆွေဒါဟာအပျော်အပါးရဲ့ကြီးကျွန်ဖြစ်နေခြင်းသာဖြစ်ပါတယ်မကောင်းမှန်းသိတယ်နောက်ဆက်တွဲပြဿနာတွေတက်လာမယ်ဆိုတာလည်းသိတယ်တေချာပေါက်ဒုက္ခရောက်မှာကိုရှေ့မှာကွက်ကွက်ကွင်းကွင်းမြင်နေရတယ်ဒါပေမဲ့ကို break out လို့မရတော့ဒီအချိန်တွေကိုကျွန်တော်ကတော့တိတိရက်နဲ့ဘဝအပြတ်ခံခြင်းလို့ပဲခေါ်ချင်ပါတယ်ပြောတာမမှားပါဘူးမိတ်ဆွေလူငယ်ဘဝမှာအတွေ့အကြုံတစ်တွေရှာတာမမှားပါဘူးဒါပေမဲ့အဲ့ဒီအရာတွေကမိတ်ဆွေပြန်ပြီးထိန်းချုပ်သွားတဲ့အခြေအနေရောက်သွားရင်တော့မိတ်ဆွေလမ်းမပေါ်ရောက်နေပါပြီကိုမထိန်းချုပ်နိုင်တဲ့သူဟာတခြားဘယ်အရာကိုမှအောင်နိုင်မှာမဟုတ်ပါဘူးမနှက်ပြန်စာမေးပွဲရှိတာကိုအရေးကြီးတဲ့အလုပ်ရှိနေတာကိုဒီညဂိမ်းဆောမိနေတာအကျွေးတွေပက်လဲဝိုင်းနေတာကိုတော့အပျော်ပါးတွေမလျှော့နိုင်တာတွေဟာမိတ်ဆွေရဲ့ self control ကိုထိန်းချုပ်နိုင်စွမ်းဘလောက်အားနည်းနေပြီလဲဆိုတာကိုပြနေတာပါဒီလိုတိတိရက်နဲ့အပြက်ခံနေတဲ့တန်တရားတွေကနေဘလို့ရုံထွက်ကြမလဲပထမဆုံးနေတဲ့မိတ်ဆွေကိုလိမ်မနေပါနဲ့တော့ဒီတစ်ခါတည်းပါပဲငါငယ်ပါသေးတယ်ဆိုတော့စင်ကြေပေးနေတာတွေရက်လိုက်ပါဒုတိယအနေနဲ့မိတ်ဆွေလုပ်ရဲ့အကျိုးဆက်ကိုမျက်လုံးနဲ့မြင်အောင်ကြည့်ပါအခုမိတ်ဆွေရွေးချယ်နေတဲ့လမ်းကြောင်းအတိုင်းနောက်ထပ်9နှစ်ဆက်သွားရင်မိတ်ဆွေရဲ့ဘဝကိုဘလို့အခြေအနေရောက်သွားမလဲဆိုတော့တတိရှိစိတ်ကူးကြည့်လိုက်ပါအဲ့ဒီပုံရိပ်ကမိတ်ဆွေကိုလုံလောက်တဲ့အတီတရားတစ်ခုရစေပါလိမ့်မယ်။ညီကုန်းချုပ်အနေနဲ့ကျွန်တော်ပြောချင်တာကတော့ဘဝမှာပျော်နေပါမိတ်ဆွေ။ဒါပေမဲ့မိတ်ဆွေကိုဒုက္ခပေးမဲ့အရာတွေကိုတော့ပြက်ပြက်သားသား no လို့ညှင်းပယ်နိုင်တဲ့တတိရှိပါစေ။ကိုထိန်းချုပ်နိုင်ခြင်း self discipline ဆိုတာကိုနှိပ်စက်တာမဟုတ်ပါဘူး။မနှက်ပြန်မှာပိုကောင်းတဲ့ပိုပြီးလွတ်လပ်တဲ့ဘဝတစ်ခုရဖို့အတွက်ဒီနေ့မှာကိုပြင်ဆင်နေထိုင်ခြင်းပဲဖြစ်ပါတယ်။မိတ်ဆွေရောအခုလက်ရှိမှာတိတိရက်နဲ့မပြတ်နိုင်ပဲဆက်လုပ်နေမိတဲ့အကျဉ်းစုတွေရှိနေလားရှိတယ်ဆိုရင်ဒီဗီဒီယိုလေးကမိတ်ဆွေတွေအပြောင်းအလဲတစ်ခုကိုစတင်နိုင်ဖို့ခွန်အားဖြစ်စေမယ်လို့ကျွန်တော်ယုံကြည်ပါတယ်မိတ်ဆွေတွေရဲ့အတွေ့အကြုံတွေကိုလည်း comment မှာဝင်ရောက်ဆွေးနွေးသွားဖို့ဖိတ်ခေါ်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတွေအတွက်အကျိုးရှိတယ်ဆိုရင် like လုပ်ပြီးတော့ကျွန်တော်တို့ရဲ့ဆရာသက် channel subscribe လုပ်ဖို့လည်းမမေ့ပါနဲ့ဦးနော်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်